စီးပွားရေးမှာဖြစ်စေဘဝမှာဖြစ်စေအောင်မြင်တဲ့နေရာတစ်ခုကိုရောက်ဖို့ဆိုတာလိုက်ဖက်ညီရဲ့ပါဒနာရှိဖို့ကအသက်ပါပဲနော်အားလုံးပဲမင်္ဂလာပါရှင်မီရှီလင်းလို့ဆိုလိုက်တာနဲ့ကဘာနဲ့အဝမ်းကလူတိုင်းစိတ်ဝင်စားပြီးအလိုလိုအတိမတ်ပြုနေပြီးသားဖြစ်သွားတာကသူတို့ရဲ့ marketing idea ပဲဖြစ်ပါတယ်ရှင်ခုစားတဲ့အားသာချက်ကအန်ဒရီနဲ့အတဝက်တို့ရဲ့မတူညီရဲ့ပင်ကိုစရိုက်ပဲဖြစ်ပါတယ်ရှင်အကိုအန်ဒရီကစကားပြောကောင်းနဲ့အနာဂတ်ကိုကြိုမြင်တတ်တဲ့ဈေးကွက်ရှာဖွေရေးပါရမီရှင်ဖြစ်ပြီးညီဖြစ်သူအတဝက်ကတော့စကားနဲတဲ့တီထွင်ဖန်တီးမှုကအရန်ကောင်းတဲ့အင်ဂျင်နီယာတစ်ယောက်ပဲဖြစ်ပါတယ်ရှင်သူတို့နှစ်ယောက်ရဲ့မတူညီရဲ့အားသာချက်တွေရဲ့ပေါင်းစပ်မှုကအနာဂတ်မှာဖြစ်ပေါ်လာမယ့်အောင်မြင်မှုတွေရဲ့ရေတောက်မြင့်ဖြစ်လိမ့်မယ်ဆိုတာမြင်ကြည့်လက်ခံမလွယ်ပဲပေါ့ရှင်သူတို့ရဲ့ဈေးကွက်ထိုးဖောက်တဲ့ idea တွေကဘယ်အတိုင်းအတာထိအောင်လူတွေရဲ့အာရုံကိုဖန်ဆာသိမ်းသွင်းနိုင်မလဲဆိုတာနောက်ပိုင်းမှာဆက်လက်ကြည့်ရှုခန်းစားရင်ပြောချင်တာလေးရှိရင်လည်း comment မှာရေးပေးခဲ့ကြပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်